လီလီပန်းများကက်ဆက်တိတ်ခွေထဲမှာကြံရစ်ခဲ့သောအဆွေးဆက်ဂလုံးဟာမရှင်းကတနတ်နဲ့ဂိမ်းစကုတ်တောင်ပေါ်ကနေငေးချစ်တဲ့သူကိုတတ်ပြီးကမှအချစ်ရဲ့လို့ခတ်တူတူခေါ်မိညထမှောင်သောမိုးတရက်လင်းသောလီလီပန်းများပွင့်လို့မျော့ရီလိုတွယ်ကပ်နေသောလက်ကောက်ဝတ်အမာရွတ်များအဖြူရောင်ရဲ့နောက်ွယ်မှာအနက်ရောင်သမိုင်းရှိခဲ့ဘူးလားသစ္စာတရားကိုအရှာထွက်ဖို့ခေါင်းတလားတဲ့မြင်းဆိုင်ညာပြန့်ကျဲနေသောသွေးဆက်များမှလီလီပန်းများဖူးပွင့်လာပုံစံအင်ဂျယ်ဟာပြည်သူစံသားမှာအတောင်ပံတွေကိုညှက်ပစ်ခဲ့ကြည်စံရဲ့ခိုင်းဆိုင်ပုံမျိုးနဲ့အသွေးအသားတွေဝင်လာတာဓာတ်ပုံရဲ့နောက်ကျောဘက်ကချစ်သောခင်လေးအတွက်မောင်တမကအလံတော်အောက်မှာfit joy နေတဲ့လီလီပန်းတွေအရှင်မင်းမြတ်ရဲ့ရွှေခွက်ထဲကရွှေမြူးစေသောအနီရောင်ကြီးတမိုင်းတရဝကြီးဗိုက်စာတိုင်းတော်လန်ရေးတွေပြစ်ပြစ်ကျွေးရပြည်သူများရဲ့ဘုံအိမ်မက်ထဲမှာမီးလောင်နေသောလီလီပန်းခွေရေဒီယိုတဲကတဟားဟားရေတန်းအမြဲတမ်းတပုံစံနဲ့ထွက်ခဲ့ဇာခန်းစီပဲချားထားတယ်ခစ်တခစ်နဲ့တခစ်တေဘူးသောနေရာများစီအလဲပြန်လာကြသူတွေအလံတော်လဲညညဆိုငှက်ကြီးအသွင်နဲ့အစာရှာလျှက်စစ်ကလထိုင်ပေါ်မှာခေါင်းဝင်အဖြူလေးနဲ့လီလီအိမ်မပြော်သောမျက်လုံးများညရဲ့ထောင်ကိုဖောက်နေရုံမုံဆိုးရဲ့အလောင်းကိုရုံကလေးများတည်လာငါတို့တလဲစီကင်ခဲ့ရတဲ့ဇိမ်သမာနာရဲ့ရင်သားတွေတီတာရေမြေဆုံးချေပေါ့မင်းဘယ်မှာပုံနေလဲလီလီမုံတိုင်းနဲ့ရတဲ့ကို့ရင်သွေးကိုသွေးအေးအေးနဲ့တတ်ခဲ့တဲ့လီလီဝေကျွေးများလဲကြေပါစီတော့ရှာမိခဲများပမာအဖြစ်အပျက်များတစ်ချိန်ကဒိုင်းနမိုက်အတန်ကြီးဟာစွန်းအသူအဖြစ်ဇက်မြုပ်လို့မြေပြင်ပေါ်ကတစ်ရွက်ကြွေတွေတစ်ပင်ပေါ်ကိုပြန်တက်သွားကြရေရင်းပြက်ကြီးတဲ့နှင်းရေလိုငါတို့မျိုးဆက်တစ်ခုလုံးអော်ခဲ့ရိမ့်ရွက်သောမြက်ဖြားများပေါ်တီးခိုနေသောသွေးဆက်များလီလီပန်းရဲ့မျက်လုံးတွေကိုအဝတ်နဲ့စီးနှောင်လို့ကျွေဝိုင်းမှာအသက်ကိုရှုံးပြီးမှပျော်စရာအကြောင်းများတတိယတေမင်းတော်မိန်မောရတဲ့ရှင်ချင်းရဲ့ရှုခင်းတနံတလျာဓာတ်ပုံစရာကိုစောင့်မျှော်ရင်းဓာတ်ပုံဟောင်းတွေမီးရှို့နေပြတ်သွားတဲ့လက်ပြန်ဆက်ဖို့သတင်းစာနဲ့ထုတ်ယူလာခဲ့လဲနေတဲ့သမုတ်တန်တွေကြားလီလီပန်းတွေခုံဝင်သွားရုပ်ရှင်ပိုစတာများတကားပြီးတကားချစ်ဆွေကိုတန်းလာဆွေးစရာကြံသေးလားဒီဘက်ခေတ်ရောက်တော့တမိုင်းဟော့ပေါ့ဘူဖေးလီလီဟာငါ့ကိုချစ်ရင် Facebook ကြည့်နေခဲ့အိုဝေါ်ဆွဲတန်ဟာအတန်ခင်ကင်စာနဲ့လဲပင်မှာအပေါက်ဖောက်ထားရလဲစလုတ်ပါတဲ့ညင်းငှက်တွေရဲ့ခဲမိုးတဖြောက်ဖြောက်မှတန်များစွာနေအောင်ပွင့်လာပုံကသူ့နောက်ကျောကိုအမောင်ကဓာတ်နဲ့ထောက်ထားသလိုမျိုးလီလီကလက်ညှိုးကလေးနဲ့ no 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 ကြီးစားဟာအဖော်စွတ်ပြီးဇွတ်လာပြီတောပေါက်ထဲကနေခိုးပြီးချောင်းကြည့်တော့လီလီကိုပေါ်မှာပေါင်းမြက်တွေပျော်ပါလို့မိုးတွေမှောင်မမြင်းကိုကာကြိုးတစားဆင်ရအိုးထိန်တဲ့ DJ ဟာအိုးထိန်ဆက်ကိုပို့ပြီးပုံမှန်အခြေအနေကိုညင်းငွေ့နေသောပြည်သူတွေကိုလက်ချောင်းကို fresh fry လို့စား shop ရိုက်လဲကရိတ်ကြီးဟာလုံးဝမလှုပ် ECG စက်ရဲ့မြင်းသေးပေါ်လှေကလေးကိုလှော်အဲ့ဒီမုံတိုင်းကြီးတဲ့ fuck you လို့ငါတို့អော်ခဲ့ကို့အိမ်ပြန်လန်းကိုမျက်ရည်ဇက်တွေနဲ့မှတ်ခဲ့ကက်သရင်းရဲ့တစေနဲ့တညာလုံးမှောက်မှားခဲ့တယ်မနက်ခင်းမှာငါနိုးလာတော့ပျော်လားလို့မေးတဲ့လီလီမြုံနေတဲ့လေယာမြေသားပေါ်ထွန်တိုတိုက်နေတဲ့စိတ်တွေပြည့်စေကဗုဒ္ဓများမြင်ရမလားလို့ကောင်းကင်ကိုသတိရတိုင်းငေးတမိုင်းရဲ့အချိုးအကွေ့မှာဒိုင်နာနစီခေါင်းချင်းဆိုင်တိုက်လီလီဟာဂရင်ဘော်ကလှိမ့်ချပြီးငရဲစီကြွေချပစ်လိုက်တယ်အဲ့ဒီနှစ်ကာလတွေကိုကြည့်ရင် secret မီဂိုကွင်းလေးတွေအဇဲရိုးရဲ့စကတ်ကြီးကိုငါတို့ဘလို့မှမေးဖြောင်းမရ
မတော်တဆမှန်သောဂျင်ကလေးနဲ့သူ့ဝနရှန်ဟာသွေးဟာကြီးထဲမှာလီလီယာတလွာချင်းချွေချရင်ကျိုးစင်ပေါ်မှာ striptease ကနေတိတ်ဆိတ်သူတွေရဲ့လမ်းမှာပန်တော်ဖြူတွေထူထဲလာကြီးဂလုံးဝစ်စုံကြီးဟာပူအိုက်တယ်နားရဲရေခဲရေခွက်ခောက်တန်တွေဒီနေ့မာမန်သေးတယ်ဒါမှမဟုတ်ရဟတ်ရင်ဒလက်တွေမွတ်နေလီလီကကိုမီးရှို့ပြီးရှင်တော်ဗုဒ္ဓကိုပူဇော်ခဲ့တယ်မဟာတော့မဲပေါက်တဲ့အိမ်ရှိရာရွှေရောင်ဖျားကိုစိုက်ကားနဲ့တင်လာနောက်ဝတ်စုံနဲ့ဘောကြီးကိုလာဝင်းစီကဘီအီနဲ့တထောင်းရတာခေကြီးကတစုံတရာပြောကနေသူနှကန်းတွေကိုပူပြီးအစိမ့်ချုပ်ပစ်တာနှစ်ဖူးစီအနီနဲ့လီလီပန်းတွေဟာလက်သီးလက်မောင်းများတန်းကရှေ့သို့ရှင်အောင်ညိုကြွေခဲ့သလိုမျိုးလောကတက်ကြီးဟာနီမောင်းလို့ဖရေဇာလမ်းမကြီးကိုပဲရှောင်စေလီစေလို့ကိုမှတ်ထင်တယ်သွေးပွက်သွေးရိုက်များကိုရှောင်ကကွင်းကချစ်သောလီလီစီအသက်ရှင်ခြင်းနဲ့ဒစိမ့်ပြင်းလေထဲနောက်ပြန်လွင့်လာသောကဘာလူအုပ်ကြီးဟာတုံကနေရက်အဲ့ဒီတတုရောင်အထီးကျန်မှုလူသားလဲစားမိတဲ့အဖြစ်ဘလို့ရှင်သန်မှုမျိုးပါလဲလီလီရဲ့ပွင့်လွှာချက်များပေါ်မှာအရှိုးရာတွေအထက်ထက်မိုက်မဲသောကော့ဆက်များရုရှားပြည်ကြီးကိုမြင်းနဲ့ဆွဲသလို IMK Meatloaf K အဲ့နေတော့ပြမုံတွေလွင်စိတ်တစလူသက်သမားဟာခန်းစည်းနောက်ကချောင်းမြောင်းအနက်ရောင်လေရင်ကြီးများစိတ်ထဲပြန်တန်းရောက်ရှိလာပေါ့အင်းလျားကနေလီလီကိုပင်းပြီးငါတို့တိုင်းမရှင်းနဲ့ဝင်ခဲ့ဥရှင်ကြီးစင်ကိုပခုံးထက်မှထမ်းကတမိုင်းဟာတလန်းဝင်တလန်းထွက်ချိုသောမှုေးသောခါကြမှုရွရွများအလောင်းကိုတာရပတ်နဲ့အုပ်ထားမှန်ရှိပါငါလက်မောင်းဗလာထုတ်စဉ်နုပြိုမှုဟာအာနာသိမ့်ပိုက်ခံခဲ့ရတာမှတ်ညံတွေကရေဆိုထားလို့ကွက်နေလီလီရဲ့မျက်လုံးတွေမှာအဖြူသားမပါကိုလံဘတ်ရဲ့မှန်ပြောင်းရှိမှစင်စွယ်ရွာကမီးကိုလုံးတွေဖုံးလို့ပင့်ကူအိမ်ပုံအကွဲနေသောမှန်ရှိအမေဟာဖီးလိမ့်ခြေတနေခဲ့တာလီလီကတေးတစားကိုညီးနေစဉ်အဆွေးပရင်ကြီးရဲ့စန်းရရားတန်များပုတ်ပွားနေတဲ့ခင်များရေမှာပေါ်တော့ပူးချီထားရတာသူတို့လက်တွေလင်းထိန်နေတဲ့ပကံပြားပြန်တွေကဘုံမော်ရဲ့ပုံတူကိုပွားဆင်းလာခဲ့တင့်ကားတွေရဲ့လိန်တန်အရေးပြားကိုဖန်ကွဲစားတဲ့လှီးဖြတ်ပြီးဂေါ်လီမြုပ်ထားညအိတ်မပျော်သောအမာရွတ်များအတန်မဆဲပထန်းအတန်တွေအမှောင်ထဲမှာဝိလက်စလစ်လီလီလေပင်ထက်ဘောင်းတော်ကျုပ်ဆွဲပြတလက်လန်အလံလွေးတွေဝေ့ရမ်းနေတဲ့ခန္ဓာကိုယ်မပါသောလက်များနိုင်တူနိုင်ကားနဲ့ကြီးထဲမှာလီလီပါဇက်ကိုတိတ်တွေကတ်ထားလမ်းအစုံမှာရွာအပြက်တွေခွန်တန်းထုံးတွေဂျင်မီဂျက်တွေလောင်ကျွမ်းနေတဲ့မီးကျစ်ဆန်ကိုအာမီရန်ခွက်ထဲပြစ်ထတ်ခဲ့တယ်ကြောက်သားလေကားတင်များပေါ်ကခြိုက်ဝင်နေတဲ့ခြေရနက်နက်တွေနာလာဂီရီဟာဥက္ကရာကြီးရဲ့စက်ယုံထဲမှာအပြာရောင်အလုသမားအင်ကြီးနဲ့လက်တစ်ဖက်နဲ့စွဲလာတဲ့လှောင်အိမ်နဲ့နှစ်ဖူးစီးအနီနဲ့စာကလေးများတစားစားအုံဆိုင်မိုင်းညို့နေသောစာမျက်နှာထက်လီလီဟာထီးအနက်ကလေးနဲ့ရက်လို့လောကနဲ့ရဲ့ဦးခေါင်းကိုအဝိနဲ့နဲ့အုပ်လိုက်တယ်တေဆုံးကြောင်းအတီးပြုတ်ပေးဖို့ရှင်ခဲ့ဘူးကြောင်းသက်သေမရှိဖရိုက်ပြောတဲ့လိန်တွန်းအားပဲထောင်နှကမ်းမှာတုတ်ရည်တွေခေဟာလီလီစကတ်အနီကိုတနက်ပြောင်းနဲ့မပြီးလှန်နေနိုင်ရန်ကျောင်းအိမ်သားကအမွှေးတူတူမိမအင်္ဂါဆက်ပုံများအမောင်ကဘာသာတရားအဖြစ်ငါတို့စိတ်ထဲပြန့်နှံ့စည်းစင်းလို့နောက်မျိုးဆက်အသက်ရှင်ဖို့ဆက်ရုံနဲ့လိန်ဆက်ဆံပြီးဗီဇကူးရဟထားတဲ့စစ်အင်ကြီးအောက်မှာလီလီရင်သားတွေဟာအထင်းသား
ဗုဒ္ဓကလက်ကပြတော်မူတယ်ဘိုးချုပ်လည်းလက်ကပြခဲ့တယ်စိန်ပန်းနီနီတွေကိုငါတို့ဝါစားခဲ့ကြတထုံကွင်းထဲမှာချစ်ပြူဟာခင်းခဲ့ကြလီလီရဲ့ဝမ်းပိုက်ကိုထိုးပေါက်ပြီးအလံတော်တစ်ကြီးပေါ်ထွက်လာအန်စထရောင်းရဲ့အံ့ဖွယ်ကဘာကိုသေမင်းကာပါပြန်ဆိုထားတာဥရုဝေလာတောအလဲမှာလမ်ဘော်ဂီနီတစ်စီးမီးလောင်နေယူနန်သွားတဲ့ကြောက်ဆောင်တွေစိတ်ကြယောဂါနဲ့ဝေလာငါးကြီးတွေဇင်းကြံလန်းကအင်းဆက်တွေပေါ်ခြေတူကြီးတစ်ဖက်ကြားရောက်လာခဲ့ညူကိုတွေသူ့ကိုယ်တွေကထွက်လာခိုက်လီလီဟာထေရီတပားလိုငြိမ်သက်တမင်တွေမမွေးခွင်ကလေးကကြားအစားခံခံနေရတဲ့ကိစ္စတူတူရဲ့မီဆိုးကိုတန်ပြိုင်ဆိုနေတဲ့အချုပ်ကားတွေကဂျော့မိုက်ကယ်ရီမျိုးလေကောင်ရေပန်းကြီးကနေသွေးဆက်တွေဟာဖွာကနေလီလီနှကန်းထောင်စွန်းတစ်ဝိုက်မှာ6ကက်နေတဲ့သမိုင်းအစအနများချင်းသေးရုပ်ရဲ့လိန်တန်အစ်စ်ကြီးဗုဒ္ဓခြေရလားနှင်းလူခြေရလားအနီအောင်စက္ကန့်များတုံညစီရောက်လူလီလီပေါင်ပေါ်မှာသမိုင်းရဲ့တုတ်ရည်တွေငါမှတ်မိတဲ့လူတို့အုံကြွမှုနဲ့ခိုင်ခင်ဦးရဲ့ဘရာဇီယာမိုဘီတဲ့ဟင်းချုပ်ပူပူတဲ့လူသားရှာများပြက်ကြွေခဲ့တဘာဝရဲ့ရွေးချယ်မှုကြောင့်ငါများကနေငါများဖြစ်လာလီလီကငမားချိတ်ကိုဟတ်သွေးငေါက်တော့ဟာကြပြားသူ့နှုတ်သီးပေါ်ကသွေးစားတွေသူ့လက်ခုံနဲ့တုပ်ဘာမှမဖြစ်ခဲ့သလို secret တလိပ်ကိုမီးညှိနှဲတန်တဲ့ဥရွှေရုံအကနဲ့ရွှေထီးနဲ့ငင်းညိုကြီးနဲ့လောက်တွေရှူခင်းအသေးတွေကနေထွက်လာညက်သက်စေးချိုမွှမွှေးကိုမောတောက်ပြီးမိမိတို့ထံပါမှမိမိတို့ထွက်ခွာလာခဲ့သောဒီခရီးတနတ်တလက်ရဲ့ရင်အုပ်ငွေနှက်နှက်တွေထဲမှာလီလီမျက်ရည်စက်တွေတလက်လက်တွဲခိုလို့မေခိုင်းလို့ဥပုဒေးဆိုင်အသွားလူဘဝခဏလေးဝင်ငေးမိခဲ့ရာဒါဝင်ကသူ့ချက်ပလက်ဘိုက်ပူကြီးကိုဒရမန်ချန်နောက်ဆုတ်လာဖဲချက်ကိုဖြောင်းကနေရိုက်ချလိုက်တော့လောကကိုပလွေပေးနေတဲ့ကံကြမ္မာလီလီပန်းတွေပွင့်တဲ့ရာသီရောက်တိုင်းခွေးတွေဖင်ချင်းပူပြီးဥနေခဲ့ကြတာနှစ်ပတ်စလုံးအပြစ်အခတ်ရက်ဆဲဖို့ငါစိတ်နဲ့ငါညှိမရတဲ့ကာလတွေညနေပုံးစွတ်ပြန်လွှားငတ်တွေဟာຫນွေဦးကိုကျိုးနဲ့တုပ်ပြီးခေါ်လာခဲ့ကြမကြီးတော်ပြီးစားတဲ့အရွယ်ကနေဗလိတ်ဓားတွေစားတဲ့ရင်းကျက်မှုစီသုံးပွင့်ဆိုင်အချစ်ဇက်လန်တွေကလို့လီလီဟာတိုက်ခေါက်ပိုးစုံကိုပြေးနေသူ့ခြေမမှာတက်ထားတဲ့ကပ်ပြားပေါ်မှာ Mr. Prufrock Ganshaw လို့ရေးထားလက်တစ်ဖက်ကတဝီဝီလွှားဆက်ကိုင်ပြီးရန်ကုန်ဟာငါတို့နောက်ကိုလိုက်လာနေလူတို့ရဲ့ထီးတွေလေးနဲ့လန်တက်သွားစဉ်ရုပ်ပွားတော်ကထီးမပါပဲမိုးသေးတဲ့ရက်လို့ထောင်ဝင်သာလာတွေ့တဲ့လီလီရောနေတဲ့လိတ်ထဲ့ပြီးဖွက်ယူလာတဲ့ရာခဲလှစွာဒီကပါကိုလက်တော်ကိုမမြင်ရတဲ့အချိန်လေးပြူရဲ့အလင်းရောင်ကိုနားထောင်ခဲ့ဟိုဘကမ်းမှာရေမောတန်များပြန့်လွင့်လာငါတို့လဲအိယာနာတွေနဲ့ညီစိုးမိတဲ့အထိကောက်ရိုးအစာတို့ James Dean တွေ secret ခဲရင်တကိုယ်လုံးမီးဆွဲလောင်နေလီလီပန်းတွေကညမအိတ်တဲ့ပန်းတွေလေမနက်လင်းတိုင်းလေထဲမှာပြာမုံတွေအပြည့်အတိတ်ဘယ်တို့ရဲ့ဟိုမှာဘဲစီဝဲမနှင်းတို့အိမ်လဲမှောင်နဲ့မဲမဲကျေးသားလူသက်သမားရဲ့နှချက်မှာတက္ကသိုလ်ကျောင်းကဝေလာမင်းငန်းကြီးကဘုံတလုံးနေစဉ်ဥပေးသလိုငါတို့ဘက်ကမပြတ်မကွက်အုပ်အောဆွဲခဲ့ဒရဂူလာရဲ့ပါဇက်တစ်ခုလုံးဖွေးလို့အဖြူရောင်သွေးတွေနဲ့လီလီပန်းတွေညနေခင်းများရောက်လာပြန်တော့အတိတ်စီကဆေးလိပ်မီးပွားများလိုက်ကာရဲ့အတွန်းအခောက်တွေစော်ဖိနေရင်ငါတို့မိုမိခဲ့တာတွေတည်င်းဓာတ်ပုံအဟောင်းလေးတဲ့လူတို့တရက်လုံးရေပေါ်မှာရက်လို့လီလီပန်းတွေပိတ်ကားပေါ်မှာပွင့်တော့ရုပ်ရှင်ပြီးသလိုမီးတွေရုပ်ချီးလင်းခဲ့နားပိတ်ထားလဲကြားနေရတဲ့ရွဝေကောင်းကင်ပေါ်မှာဝဲနေတဲ့ UFO တွေ
တရေမွေးထားတဲ့အိမ်နဲ့သွားကစားမိစဉ်ငါတို့စိတ်ကိုတခြားစိတ်နဲ့အလဲခံခဲ့ရတာမာနကလက်သီးစုပ်ကိုဖြီပြတယ်အိုးဆုံးကျူးအသေးလေးဟာတောက်ပစေမိုးကြီးစုံစုံချုံမှပု္ပ္ပာဟာလူးလွတ်လာခဲ့သပင်ဖားလျားပေါ်မှာလီလီပန်းတွေဝေနေအဆွဲတွေပွင့်တဲ့ရာသီမှာဝင်းပလီနှုတ်ဆိုရင်ကြီးခဲ့သူတွေပထမဆုံး secret တွေတဲ့ငါတို့အသက်ကိုထဲ့ဖွာခဲ့မိဝိဒူရလည်းမြင်းမီးကိုစွဲရင်နာဂိမှုန်တိုင်းကြီးတဲ့မျောလွင့်ငမိုးရိပ်ရေသက်မှာမှောက်ခုံပေါ်လာလီလီဟာကြရက်အနက်များဖြာလို့တစ်သားဓာတ်တိုင်တွေမှုံကြီးကြီးဥတွေတရံတွေပုံမြင်ဆန်သောရှင်ချင်းမှာဓားကိုစိတ်နဲ့ကွေးခဲ့မလွယ်ပေါက်မှတစင်ဂျွန်လင်တော်ရောက်လာခဲ့ထိုနှစ်ကာလများပြီးပြီလားလီလီပန်းများနှုတ်စိတ်လို့လူကြီးရုပ်ရှင်ကားများကြည့်ရင်ကြောက်ကြမ်းပြင်ကိုခြေနဲ့ဆန်းရင်မထေမြတ်ရဲ့ရုပ်ကလတ်တော်မှသပင်မွှေးညင်းများရှည်ထွက်လာရဟတ်ရင်များနဲ့ပရိတ်ကျွတ်ခဲ့ကြမီးလောင်မှုများကိုမိုးပေါ်မှကျဲခဲ့ကြတင်ဖန်တီးသောတောနက်နက်ထဲမေခွန်းများလိုလီလီပန်းအဖြူတွေပလက်လန်နေတဲ့သုံးဘိန်းကားလေးတွေနှလုံးသားမြို့တော်ပိုစတာပေါ်ကမျက်နှာ၃ခုလူစီဖာကအမှောင်တွေတစ်ချုံမလာမီနေပြန်တို့ပေးထားတဲ့အသက်တွေပြန်သိမ်းနတ်ရုပ်လဲဒူးရားကိုတအားဆွဲရှိုက်လို့ဓာတ်စီဓာတ်ဆန်နောက်ခံစင်တူရဲတန်းများဆုလေ always ဘန်ကားကြီးပေါ်မှာလီလီဟာယုံသွားယုံပြန်နေတိုင်းအထောက်ခံခဲ့ရအချိန်နဲ့လာနေသောယထာတစင်းရှိမျက်လွှာချကကြိုးကြိုးနုံနုံရက်ခဲ့ခြင်းများမြားစိတ်ပြေပြီးအသက်ပြန်ဝင်လာတော့ငါတို့တွေဟာမစင်ပုံကြီးကိုထမ်းလျက်ဓာတ်ကြိုးတဲ့စီးစင်းနေတဲ့ကာလပေါ်တေးမီးပွားတွေထွက်နေတဲ့ရှိန်ခရိုက်အနာတွေလီလီပန်းပွင့်ရဲ့လက်ကောက်ဝစ်ပေါ်မှာလိပ်ပြာဟာအတောင်တဖြန်းဖြန်းခတ်နေမြေသားရဲ့အစုံးမှာရန်ငေးသူလှိုင်းတစ်ထောင်ရဲ့အုတ်ကူတွေကြည်စံလဲတောရက်မိလို့ရန်သူကိုရဟန်းဝတ်တဲ့စောင့်နေငါအိမ်မက်တောင်ငါမမှတ်မိဗလာနှစ်မြောင်ပုံစိတ်တဖားပါလီလီကရေနက်ထဲဆက်ဆင်းသွားဘဝအစွန်မှာလျှက်စီးများတလက်လက်အလင်းရောင်ရဲ့ခြေဖွားမှသဲဝဲများမျက်လုံးတွေရှိပေမဲ့ကန်းခဲ့ကြလက်တစ်ဖက်နဲ့လေကိုကာပြီးတလှုပ်လှုပ်ဓမ္မကိုမငြိမ်းရအောင်အသက်ရှူခြင်းကအစမှော်ဆန်လာတာမန်နေ့များအမြင့်တွေရှည်လျားတနခါးတွေမှုန်နေတဲ့လီလီပါပေါ်ဓားများလိုအနမ်းလိုမျက်ရည်လိုကြလာမာနဟာဖျားအသွင်ပြလက်အုပ်တွေလက်ကလေးတွေခွေးဟောင်တန်များငါတို့လဲမှာဆွဲလီလီပန်းတွေနာဖို့စူးဒေသနာတော့မှန်စီရွှေချထားတဲ့စိတ်ကစင်ကလျာယောဂဆန္ဒမုခရဲ့နိုးပြက်ကြီးတွေနဲ့ငါလိန်စိတ်နိုးလာနောက်တစ်နေ့အစီအစဉ်အထိ TV ရှေ့ကမထားကြွက်ဟာကဘာကိုလက်တစ်ဖက်နဲ့မပြီးပြန်နေဆေးထိုးအများဟာမြင်းညိုကြီးများစီးကရန်ကင်းပိုက်လုံးပေါ်ကနေနောက်ဘဝအထိငါတို့ခရိုမိုဆိုးနဲ့မိစ္ဆာဗန်းများပွင့်တဲ့ချိန်ခါလီလီလဲအဖေပြီးတော့သားနဲ့ဆက်ညာဂလုံးကောင်းကိုစွတ်ခါရာဇဝင်ကိုပြန်ကြည့်မိသောအမြင်ငါတို့ခွေးလိုကျင့်ကြံခဲ့အုတ်ကူဖောက်ပြီးချစ်သူအယိုးကိုစုပ်ခဲ့အချီကျိုးတလျှောက်အစိတ်ရည်ကဖြည်းဖြည်းချင်းကျလာချစ်သမီးလီလီဆိုတဲ့ခေါ်တဲ့လီလီကိုပေါ်မှာကြီးငှက်များအုံခဲနေအောင်ခင်မြင့်